ดุขะหุตะมือสลาชั่วจิมนุษย์ลามุสุเตมาอลาล้วงแก่ฉิตอดิวิสลาช่องควายินอนิมะเมเจ้าชาวินตะเรซั่วดูมุสกากะตะมาตะละทากะกังละปั้นสุราจุยดาจะละ หลวงอมัวอมุยยัดตะมิตรตาโมดีลัดตะไว้บาโจซันมาอูกวยตอกาเวรณาไปบาอลุไม่มีราลามองชิดิวิสราตอนเราคุยเอ๊ะพี่แกอะไรอูพี่แกมาบาเอลุเปียวทาติบิเวเอ๊ะอกุสิแกมาตันยะผิดใจสิทธิ์เย็นลงลงมาดิเวดิโลซุเอ๊ะมิ่นเวดิโลเวมีไรงูเนี่ยมาละอก อินเวคุณหลบอกูเอ๊ะตะโมออกมาเตี่ยวแค่ฉิดเดียวซูอกูโจซันมาอกูเอ๊ะโจซันมางูงูอายาปายางูนิ่เนี่ยใจยาดาเนี่ยทัดทันทันเนี่ยงายยังอ่ะมิตรตาเนี่ยอสาโทวินเนี่ยตัดดิดิงามวยท่าเด้จีซูติมาเลยอกูเอ๊ะดาบิเม่มิตรตาอูอฉิคันนี้ฉิดเดียวดูမျိုးတွေမင်းတွေနေအနာမှာဘာကြောင့်မရှိစေဆိုတာကိုမင်းသိရလားဟင်မသိပါဘူးအကိုเอ๊ะမှတ်ထားမိနွယ်မှတ်ထား နှလုံးသားစားတဲ့မုတ်ဆိုးတွေမင်းအနာမှာဆွေလိုလိုမျိုးလိုလိုအဲ့ဒီလူတွေကြောက်တော့ပါတော့မပြောပါနဲ့အကိုရဲ့မိမိနဲ့နားရှင်းလာပြီပြောရမယ်ပြောကိုပြောရမယ်ရုပ်လာတဲ့လောက်စိတ်ကြည်တန်းတဲ့လူတွေပြတ်မှတ်ထဲဝင်အောင်မလုံးပေးပြီဆွမ်းနေတဲ့မနှုတ်ကမုတ်ဆိုးတွေလက်ထဲတော့ငါဘယ်နည်းနဲ့မှနင့်ကိုအယောက်မခံနိုင်ဘူးမိနဲ့နင့်ဘဝကပိုကြိုက်တယ်ပန်းပိုကြိုက်တယ်ပန်းမိနဲ့
ပွင့်လာသည်ခါဥယင်ခမာပန်းတပင်လုံးကိုအမြစ်ပါမကြံအောင်သူ့ချွာရည်ပြူမရှိခဲ့ပါငကူလိုမနေမိလို့ပါတဲ့ရည်ရဲ့လူမိုက်မောင်မာယူမီမဆဲတဲ့ဆွေတတ်တဲ့စနေမိုးလိုပဲတိတ်ကိုချစ်တဲ့ဒီဝိစရာအသေးရေကမောင်တဲ့မမိနိုင်ပါရှာရမတကားလူတမခုနဲ့အညာအထူးပြခုတော့တစ်ဖက်သားမောင်မသက်ခရောင်မင်းနာတဘဝမှာတယောက်သာချစ်ပြရသည်လို့ဒီစုမျိုးသာပန်းလျှောက်လိုက်ခြင်းသာကျိုးကလေးရဲ့လူရဆွဲကမဟုတ်လေအယုခလေးလို့ကစားနေခြင်းသလားကလေးကြီးကပြမယ်ကွယ်တထောင်တညာချစ်တာအဟုတ်သေးရှာမဘဝမြစ်တာရုပ်သေးပမာဒီမမင်းရေရှင်လင်းနဲ့နှစ်ဖက်နင်းထားတဲ့မင်းမျက်နှာကခုလူမိတဲ့ကြီးကန်းလို့ဖြစ်နေပြီကွယ်အခုဘာတွေပြောနေတာလဲမိနွယ်တော့ဘာမှနားမလဲပါလားအခုရေဒါမိနွယ်ကိုတက်တက်ဆွဆွဲနေတာပါမိနွယ်ဟာအင်းဒီတိတ်ကောင်းလို့ရှင်ဘာမှထူးထူးခြားခြားမဖြစ်တယ်လို့မျက်နှာထားကိုပြင်ထားနိုင်တာအမရဲ့မိနွယ်ခဲ့ပါလေမိနွယ်ဘာလို့မိလို့လဲကိုရေပြောစမ်းပါဦးကဲမိနွယ်ပြောစမ်းပါဦးဒါတော့ကိုလုတ်တဲ့လူကိုပဲတည်မှာပေါ့အေးလေတကယ်လို့မိနွယ်ဖားတယ်ဆိုရင်တော့လေအခုမိနွယ်နောက်ဆုံးနှုတ်ဆက်ခဲ့ပါတယ်အခုရေမိနွယ်မိုက်ပြစ်တယ်အားလုံးကိုမိနွယ်ဖားတာရင်စီးခံပါတော့မယ်အခုရေရင်စီးခံပါတော့မယ်အေးအေးလေငါကုတူပဲပေါ့မိနွယ်ငါကပိုးကိုစွန့်ပြီးပန်းကိုအလှကြည့်တဲ့ဥယျာဉ်ကြီးဘယ်တော့မှတပင်လုံးထူးဆဖြစ်တဲ့ထုံးစံငါမှမရှိဘူးမိနွယ်ငါမှမရှိဘူးအလရှာမမီညာတော့ဘဝတော့ပြပြညုံပါဆူလိုက်တဲ့လမ်းတဝိုက်မှာကိုကိုက်ရဲ့ပန်းစိုက်ခဲမိလို့ဥယင်မှုတနာစရာကိုကိုက်ပါလာဒီပန်းပွင့်လာတော့ခါဥယင်ခင်ဗျာပန်းတပင်လုံးအမြစ်ပါမကြံအောင်သူ့ဆွာရည်ပြူမရှိခဲ့ပါ
ငကူလူမနေမီလူပါစေရဲ့လူမိုက်မောင်မာယူအမီမစဲတဲ့ဆွေတတ်တဲ့စနေမိုးလူပဲတိတ်ကူချစ်တဲ့ဒီဝိစရာအသေးရေကမောင်တတဲ့မမီနိုင်ဘာချင်းစုခနာတွင်ကိုကိုရရေမျက်ရည်မိုးကြောင်ဆောင်းလို့ရဲ့ကျွေးမြတန်းမေးမှတန်းကုန်ခူရင်လိမ့်မှအမွေပစွန်တွေးနေယုံကလေးတွေကြိုးပေါက်လာမှမုံမေးရင်မေးမြတ်တာပြီမယူတတ်သူရေအတိတ်ဘဝကမှားစိတ်ချကထားခဲ့ပြန်တော့အလားတပါးနဲ့ဘဝချပြီလေဥယင်မှုရဲ့အသေးကချစ်ပန်းကျွေတောက်တော်သူရှာရင်တွေ့တည်တော်သူကြာရင်မေ့ဆိုပေမဲ့ကိုသူ့ကိုတနေ့မှမမေ့ပါဘူးကိုထွန်းဟာတနေ့မှမမေ့ပါဘူးကိုသိပါတယ်တငယ်ချင်းကိုသိပါတယ်ကွာလူငယ်ကြီးရဲ့အိမ်တော်ကြီးနဲ့အချစ်ကြီးမှာလူကြီးတွေပါလာရင်အဲ့ဒါဒုက္ခဖြစ်ကုန်တာဗောတကယ်ချင်းကွာကိုလေကိုနဲ့ပေါင်းတင်နေတဲ့မင်းကလေးဟာကိုကိုချစ်တယ်လို့ကိုအမှုပညာကိုလည်းညှိုးရှာတယ်တကယ်ချင်းဒါပေမဲ့လေဒါပေမဲ့သူ့အဖေသူ့အဖေကတော့ဒီမှာသမီးစာရေးဆရာတို့အဆူတော်တို့မကြီးဆရာတို့ဆိုတာဟာတရားမှာတယောက်တော့ကြီးပွားတာကွာကျန်တဲ့99ယောက်ကရည်တော့ပဲဝင်ရတာဒီလူကုံမျိုးများသမီးကအဖြစ်သေးပြီဘာဖြစ်လို့များဘလောက်တော့ပြန်လာနေရတာတော့သမီးရဲ့ကဲအဲ့ဒါလူအချော့တခါအချော့တမျိုးအပြော့ဆွဲဆွဲရင်ကခုတော့လူလောကထဲမရောက်သေးတဲ့ကိုရင်သွေးနဲ့တူကိုလေကိုရင်သွေးနဲ့တူကြောက်ခိုင်းသွားပြီတငယ်ချင်းကိုကြောက်ခိုင်းသွားပြီဆမ်းပါတငယ်ချင်းဟာမင်းဖြည့်ဆမ်းပါကွာဩညစ်လဲနေပြီကွာကိုပြန်လိုက်အောင်မယ်အော်ဟုတ်သားပဲကိုတို့ကလည်းကိုလာခဲ့မယ်ဆိုတဲ့အကြောင်းကိုပြောပြလိုက်ပါကွာအေးအေးကိုပြောပြလိုက်ပါကွာအပြောချက်လို့လာတဲ့ပြန်လေပြရာရင်းနဲ့တော့ဆိုင်လုံးမောင်းနေတော်လုံးဝငါဝင်းနဲ့ဆောက်လာရင်တရဲကတူတိပါကချစ်ဆုံးရင်ချစ်ကပါလေမောင်းတယ်လို့မြင်ကြရည်တော့ကြရဲ့ကြည့်ကြွားရောက်လာတဲ့အဲ့ပရိသတ်များရှင်ခုဆက်လက်ပြီးဟင်္ဒရာအောင်တင်ဝင်းကပိုးကြိုက်တဲ့ပန်းတချင်းအဆက်ဖြစ်တဲ့ပိုးလဲတီပန်းလဲနွမ်းဆိုတဲ့တချင်းနဲ့ဖြော်ပြပါတော့မရှင်ဆိုင်နဘီမလာအလွမ်းစိတ်ကလေးနဲ့ဖြေပါတော့မပြေเจียวยอกชาตินะลันโลมีอิมะคันนี่วีเงยยะวีอะพินชาตะยงซูอินเวทนาทุจูกามาเสดนามุซูบัวบาลีตินวามะพูยันโนကျင်းသားရီစူပြီလာချီဆိုလိုက်တဲ့လမ်းတဝိုက်မှာပိုကိုက်တဲ့ပန်းနွှဲရပါပြီလေပိုဖဲအဝင်းကိုပြစ်မှပန်းဘာရောက်နွှဲရပါလေပိုလေတဲ့ပန်းလေကျွေပန်းလေကျွေလွမ်းလွဲရှင်ဟဲ့ဟဲ့ဖြစ်တယ်ကဲမင်းကအခဲမကြီးလို့တို့လူပုံလဲမှာလာပြီးတော့တို့ထုတ်ဖြေပြနေတာလားကွာဟဲ့ဟို
မဟုတ်ရပါဘူးကလေးရင်းနဲ့မဆအောင်ခံစားနေရတယ်ကျွန်တော်အဖြစ်ပြစ်လေဟာဝမ်းနည်းစရာကြည်ကွဲစရာပါဘူးတော်စားမှာကွာမင်းကကြည်ကွဲရုံနဲ့ကြည်ကွဲတာသူကသမီးတယောက်လုံးဆုံးရှုံးထားတာဘူးလေမင်းတက်စင်စားအောင်ပါဘောကွာဒီမှာမင်းစကားပြောရင်ကြည့်ပြောဆိုရှင်လို့ရှိရင်လည်းကြည့်စို့ကွာမင်းတိထားဖို့ကဥလေးတို့မျက်နှာကငွေသင်းငါကိုဖွေခင်းကြတဲ့မျက်နှာကွာငွေရင်းလာဘူးဖွေခင်းကြရဲ့ငွေကိုမောက်သူဝင်ပြင်းရင်းရင်းတရားရဲ့မလွန်ရနိုင်ဘူးလေငွေရင်းလာဘူးဖွေခင်းကြတယ်နဲ့ပြင်းရင်းတရားကိုတော့ဘယ်သူမှမလွန်ဆန်လို့မရပါဘူးတကားမရှိဒါမရှိမပြောကြပါနဲ့ဗျာမပြောကြပါနဲ့မြတ်စွာဘုရားကဒီမှာမမတကယ်မလွန်ဆန်ဝိမေဝိဆူရာပမွားပမွားပဲလေမြတ်စွာဘုရားတော်မှာတည်ခြင်းတရားကိုမလွန်ဆန်တယ်ငွေဆိုတာပမွားပမွားပါဗျာဘုရားကိုချီးကျူးတယ်ငွေရငွေရပြာမပါဘူးဆရာဘုရားကြီးပြနာလေလူမရဘူးယုတ်လေဘယ်မလဲဘယ်မလဲရွှေကြရပါဦးငွေကိုမောက်ဘူး